န်ကလလဆူးနဲ့ဟောင်ကောင်ကအဆန်ချန်းတို့ဟာဆူးနဲ့ဆူးစီရခဲ့လို့29ချိန်မြောက်ရွှေအောင်တန်းစဉ်ဆူပေးပွဲမှာဆူးအများဆုံးသိမ့်ပိုက်သူတွေဖြစ်ခဲ့ပါတယ်။လလဆူးကအကောင်းဆုံးအမျိုးသမီးအဆိုရှင်ဆူးကို The Inner Me Elban နဲ့ရခဲ့ပြီးချန်းကတော့အကောင်းဆုံးအမျိုးသားအဆိုရှင်ဆူးကို Come In Elban နဲ့ရခဲ့တာပါ距离上一次得奖已经是နောက်ဆုံးရခဲ့တာကလွန်ခဲ့တဲ့ဆယ်နှစ်ကရခဲ့တာကဲတော့ Apple App ကအကောင်းဆုံးဖန်ဝင် FM ဆုရတာမြင်တော့တကယ်ပြောတယ်ကျွန်တော်တို့ဘာဆုရရသူတို့ရတာကိုပိုပြောတယ်ဗျဘာလို့လဲဆိုတော့အဲ့ဒီအဖွဲ့ရဲ့ဂီတကအရေးပါတယ်လို့ကျွန်တော်ခန်းစားရလို့ပါချမ်းကတော့ဒီဆုဟာသူ့ Apple အတွက်ကြီးညာချက်တစ်ခုအဖြစ်အဓိပ္ပာယ်တက်ရောက်တယ်လို့ဆိုပါတယ်ဒါဟာချမ်းအတွက်၃ချိန်မြောက်အကောင်းဆုံးအမျိုးသားဆုတော်ဆုရရှိခဲ့တာပါ Taiwan Rock Guitar အဖွဲ့ကတော့အကောင်းဆုံးဂီတအဖွဲ့စုကိုရရှိခဲ့ပါတယ်